နဲ့စေပြီးတော့စက်တာနဲ့တိုက်လို့ပြောင်းသွားတယ်မခံနိုင်ရှိစိုးစင်းမိထားတဲ့ဝေကတော့ပါနဲ့လို့ချော်ချော်အဲ့ဒီအစွမ်းပြောင်းသွားတယ်လူတယောက်ရဲ့ဂုံတိတ်ခါနဲ့ဇာရိတ်တဆိုတော့Cheers.